ตอนนั้นดิกอบก็กระซาบอยู่เดี๋ยวสุดละไม่กลัวมันทุ่มพอสลบตานเนี่ยแบบตัวอาบอยู่ในร้านมีอะไรปะเนาะงั้นเราจะรอตัวช่างเนี่ยคอยคนนั้นเนี่ยเรามาซาบีที่อาลีอุซาบอยู่ไปเดี๋ยวสุดคลีสุดละพอลงดงเนี่ยไล่ยันนี่อะไรตัวโซอะไรเต็มพี่เปียวนี่เด็กกาลาอะไรเลยสิเนาะกำมันพี่มันนี่เสียเนี่ยอาจจะเชิงจะรอเชิงเนี่ยเชิงเนี่ยยายอะไรเชิงมาคลีเดียวนี่เนี่ยซิมมาปาร์เรียดีเลยมีอะไรสิบอะไรเอ้าความมันทุ่มเราชอบตะขาช
ခိုးသွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ကတောင်းဟိုဒီ professional golfer အဖြစ်မရည်ရွယ်ပါဘူးဒီဒီလိုမျိုးပေါ့ဟိုဘယ်လိုပြောရမလဲအဲဘာပေါ့ good golfer တယောက်ရရင်ရပါပြီဘာဆိုတော့ golf ရိုက်တဲ့ golf အားကစားကိုကျွန်မလည်းရိုက်ဖြစ်ပါတယ်တောင်းဟိုမွေးပြီးတော့ကလေအဲကွန်မတွန်းတို့မိသားစုကရိုက်တော့ကျွန်မလည်းသူနဲ့အိမ်တော်ကြတော့ဒီလိုပဲနီးနွယ်ပြီးပါသွားတာပေါ့နော်ဆိုတော့ကျွန်မလည်းရိုက်ဖြစ်တယ်ရိုက်တဲ့အခါကျွန်မဘာကိုသိရလဲဆိုရင် golf က challenge အရင်များတယ်ဆိုစိတ်ကို stress တွေကိုခံနိုင်ရင်ရှိအောင်ဟိုကျင့်ပေးတဲ့အားကစားတစ်ခုဖြစ်တယ်လို့လည်းကျမခံစားကျမတယောက်တည်းရဲ့ခံယူချက်ပေါ့နော်ဆိုတော့ golfer ကကျမပြောတာမှားနေတော့ခွင့်လို့ပါကျမရဲ့ခံစားမှုကိုပြောတာဆိုတော့ဒီ challenge တွေဒီ stress တွေကိုခံနိုင်ရင်ရှိဖို့အတွက်ကျင့်ပေးတဲ့အားကစားတစ်ခုအဖြစ်နဲ့နောက်တစ်ခါဒီ socialize လုပ်တဲ့အခါမှာလည်းအပေါင်းအသင်းနဲ့အသင်းပင်အဖွဲ့နဲ့ရိုက်ကြပြုကြရဲဆိုတဲ့အခါမှာတိုင်းဝိုင်းကြီးလာအောင်တိဆောက်လို့ရတဲ့အားကစားတစ်ခုအနေနဲ့ကျမသားလေးကိုတော့ဒါလောက်တာကိုကျမသဘောကျပါတယ်။ဒါပေမဲ့ तू က professional golfer တယောက်လောက်အထိတော့ तू အရေးချင်းသွားမယ်လို့ကျမမထင်ဘူး။ဘာဖြစ်လို့လဲဆိုတော့ तू ကိုယ်တိုင် golf ကိုအရင်ကြီးကြိုက်လာတယ်မဟုတ်ပါဘူး။မိဘကခိုင်းလို့လုပ်နေတဲ့သဘောလားပဲရှိပါတယ်။ဆိုတော့ तू ဘာဖြစ်စေချင်လဲဆိုတာကတော့ तू တကယ်ဝါသနာပါတဲ့အလုပ်နဲ့သူ့ရဲ့ professional နာနဲ့ဟောကိုက်ညီသွားတဲ့အလုပ်မျိုးဖြစ်စေချင်ပါတယ်။ဟုတ်ကဲ့ဆက်လေးနေဆိုတော့ဒါလူမျိုးပေါ့။ဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်ကဲ့ကလေးနဲ့ရောဒါဒီဘက်တောင်နေတဲ့ဟိုပေါ့ကိုထိုးထိုးရတဲ့ဘိုင်းလေးရောလိုမျိုးလေးလေးဟိုပွာချားလာလဲပေါ့အဲတသားဟိုကွာလာတယ်ရောတော်တော်ရှိတယ်သူကဟိုတီးနေချင်းဝင်သွားတဲ့အချိန်မှာကျတော့သူက privacy လိုချင်လာတယ်အမေကအမေကိုအကတ်ခံတဲ့အခါရှိရယ်အကတ်မခံတဲ့အခါတွေရှိရယ်မိဘဆိုတော့ကို့သားသူကိုအချိန်ပြည့်ကတ်ချင်တာပေါ့နော်ဒါပေမဲ့သူတို့မျက်နှာရိပ်မျက်နှာကလေးလေးလည်းကြည့်ရပါတယ်ရှင်ဆိုတော့သူတို့ကအဲသူတို့အသွေးသားလေးနဲ့သူတို့အတွေးခေါ်နဲ့သူတို့ပတ်ဝန်းကျင်နဲ့သူတို့ idea လေးတွေကကျမတို့ကြောင့်စိတ်နှောက်ယှက်ဖြစ်သွားတာမျိုးလည်းမဖြစ်စေချင်ဘူး။နောက်တစ်ခါသူတို့ရဲ့ဒီကျိုးဟာပေါ့ဖွင့်မျိုးတိုးတက်မဲ့သူတို့ရဲ့အတွေးတွေအသိဉာဏ်တွေအတွက်လည်းအနှောက်ယှက်ဖြစ်တာမျိုးလည်းမဖြစ်စေချင်ဘူး။မှားနေတာမြင်ရင်တော့ចောင်းကျိုးပြပြီးတော့ကျမတို့တတ်နိုင်သလောက်ကျမတို့နားလည်သလောက်ဆုံးမဖြစ်ပါတယ်။